Florence Hurricane မုန်တိုင်းအပြော့သွားပေမဲ့ Atlantic သမုဒ္ဒရာပင်လယ်ကမ်းရိုးတန်းတစ်ကျောမှာတော့ရေလွှမ်းမှုတဲ့အခြေအနေနဲ့ဆက်လက်ရင်ဆိုင်နေရပါတယ်။ဒီမုန်တိုင်းကြောင့်လူ18ယောက်ထက်မနည်းသေဆုံးခဲ့ရပြီးအင်ဂျီ8သိန်းကျော်လျှက်စစ်မီးပြတ်တောက်နေဆဲဖြစ်ပါတယ်။မိုးသည်ထန်စွာရွာသွန်းခဲ့လို့မြို့တွေအတော်များများနဲ့အဝေးပြေးလက်မကြီးတွေလည်းရေလွှမ်းမှုခဲ့ပါတယ်။မုန်တိုင်းကြောက်ခဲ့တဲ့ဒေသတွေမှာမိုးဆက်လက်ရွာနေဆဲဖြစ်လို့ရေကြီးမဲ့အန်ဒီယန်နဲ့အဆိုးအဝါဆုံးရင်ဆိုင်ရနိုင်တယ်လို့တာဝန်ရှိသူတွေကသတိပေးချက်ထုတ်ပြန်ထားပါတယ်။ VOA သတင်းတောက်ဇလာတီစာဟုတ်သတင်းပေးပို့ထားတာကိုဒေါခင်ဆိုးဝင်းကပြောပြပေးမှာပါ။ Florence Hurricane မုန်တိုင်းကိုအပူပိုင်းမုန်တိုင်းအဖြစ်တနင်္ဂနွေနေ့ကအဆင့်လျှော့ချလိုက်ပေမဲ့လို့အခုပိုပြီးအန်ဒီယန်များလာနိုင်တယ်လို့တာဝန်ရှိသူတွေကပြောဆိုနေကြပါတယ်။မြောက်ကယ်ရိုလိုင်းနားပြည်နယ်အလဲပိုင်းနဲ့တောင်ပေါ်ဒေသမှာမိုးအဆက်မပြတ်ရွာသွန်းနေဆဲဖြစ်ပါတယ်။ကယ်ဆယ်ရေးဝန်ထမ်းတွေကရေကြီးနေတဲ့နေရာတွေကနေလူ900တဲ့မင်းဲကိုကယ်ဆယ်ခဲ့ရကြောင်းနဲ့လူထုအနေနဲ့ပူးပေါင်းဆောင်ရွက်ကြပါလို့ပြည်နယ်အုပ်ချုပ်ရေးမှူး Right Cooper ကတိုက်တွန်းလိုက်ပါတယ်။ Wherever you live in North Carolina မြောက်ကယ်ရိုလိုင်းနားပြည်နယ်ရဲ့ဗမာပဲအနေနဲ့ရုတ်တရက်ရေတက်လာနိုင်တာကိုသတိထားကြဖို့လိုပါတယ်။မိုးလေဝသသတိပေးချက်တွေကိုအမြဲမပြတ်နားထောင်ပြီးဘေးလွတ်ရာပြောင်းမှုပြောလို့ရှိရင်အသင့်အထားရှိအောင်လို့အစဉ်သစ်ပြင်ဆင်ထားကြပါဗျာ။ကျွန်တော်ပြည်နယ်ကမြစ်တွေအခုရေတက်နေပါတယ်။ရေရှမ်းနေတဲ့လမ်းမတွေပေါ်မှာဘယ်တော့မှကားဖြတ်မမောင်းမိပါစေနဲ့။လမ်းပေါ်မှာရေလက်မနည်းနည်းလောက်တက်ရင်တော့မှကားမျောပါသွားနိုင်ပါတယ်။မြောက်ကယ်ရိုလိုင်းနားပင်လယ်ကမ်းရိုးတန်းကနယူးဘန်ဆိုတဲ့မြို့ကလေးကတော့ရေကြီးတဲ့တန်းအဆိုးအဝါးဆုံးရင်ဆိုင်ရတဲ့မြို့တစ်မြို့ဖြစ်ပါတယ်။မြို့ကန်အများစုကဘေးလွတ်ရာကိုရှေ့ခဲ့ကြပြီးမြေလေးဘဲလ်တို့လိုတချို့မြို့ကန်တွေကမုန်တိုင်းကိုအန်တုပြီးဆက်နေဖို့ဆုံးဖြတ်ခဲ့ကြပါတယ်တဲ့ That's the top half of our 1.5 ဒါကတော့ကျမတို့ရဲ့တထက်ခွဲကားကိုတော့အမိုးပါရေမြုပ်နေရလေကျန်တာတွေကဘယ်ရောက်ကုန်ပြီလဲမသိတော့ပါဘူးဒီနေရာကအောက်ခြေရှိနေတဲ့နေရာပါသူတို့ကားကိုယ်တော်ရဲ့ဒစိမ့်တစ်ပိုင်းရှာမတွေ့တဲ့အချိန်မှာမုန်တိုင်းနဲ့တူ Scarlet လို့နာမည်ပေးထားတဲ့မော်တော်ဘုတ်တစ်စီးသူတို့အိမ်နာကိုမျောလာပါတယ်တဲ့Don't know where the Miss Scarlet came. Miss Scarlet ဆိုတဲ့ model ဘုတ်လေးကဘယ်ကနေမျောလာတာလဲတော့မသိပါဘူး။တနေ့မှကြောက်ချရက်ထားရကနေမုန်တိုင်းကြောက်ကြီးကိုမျောလာတာဖြစ်မှာပါ။ Joe Simmons ကတော့မြောက် Carolina ပြည်နယ် Jackson Reed မြို့မှာနေတဲ့သူ့အမေစီအလဲသွားရင်မုန်တိုင်းနဲ့တွေ့ခဲ့တာဖြစ်ပါတယ်။ Oh, last night it was really horrible. ဒီညကတကယ်ကိုစိုးပါတယ်ဗျာ။မုန်တိုင်းတံကာကွယ်ဖို့ကာထားတဲ့အထက်သားတွေကွာကြမလို့ဖြစ်နေတဲ့အတန်တွေကြားရတာရိုက်ထားတဲ့တံတွေကျွတ်ထွက်မတက်ပါပဲမင်းညားကတညာလုံးလို့လို့မိုးတွေချိန်တက်စီးတွေတက်မိုးကြိုးတွေပစ်ပေါ်ဗျာအင်းငွေနေနေကတော့မုန်တိုင်းဟာ Atlantic သမုဒ္ဒရာကမ်းရိုးတန်းကနေ155မိုင်ကွာဝေးတဲ့တောင် Carolina ပြည်နယ်ရဲ့မြို့တော် Columbia ရဲ့အရှိတောင်ဘက်32မိုင်အကွာကိုဗဟိုပြုတိုက်ခတ်ခဲ့ပါတယ်ဒီမုန်တိုင်းရဲ့အရှိန်နဲ့မြောက် Carolina ပြည်နယ်အလဲပိုင်းနဲ့အနောက်ပိုင်းမှာလာမယ့်ရက်တွေအတွင်းမိုးရေစင်ကိုလက်မအထိဆက်လက်ရွာသွန်းပြီးရေကြီးမြေပြိုနိုင်ပွဲရှိတယ်လို့မိုးလေဝသဌာနကခန့်မှန်းထားပါတယ်မုန်တိုင်းဟာအဲ့ဒီကနေ Ohio River Valley တောင်ကြားဒေသနဲ့အရှိမြောက်ပိုင်းပြည်နယ်တွေစီဒီကနေ့နဲ့မနေ့ပြန်မှာဥတီနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်